အစ္စရေလလွှတ်တော်မှာအမတ်တရကိုရိုနာဗိုင်းရပ်စ်ကူးစက်ခံရလို့ဂျွန်လ၄ရက်နေ့ညွန်လာလေးရက်နေ့လွှတ်တော်အစည်းအဝေးကိုရပ်ဆိုင်းထားလိုက်ရပါတယ်။အစ္စရေလမှာမတ်လာရဲကစားလို့ကိုရိုနာဗိုင်းရပ်စ်ပြန်ပွားမှုကိုကာကွယ်ဖို့ပြုလုပ်ခဲ့ပြီးလွန်ခဲ့တဲ့ရက်သတ္တပတ်တွေအတွင်းမှာမှဒါစီပိတ်ပင်မှုတွေကို short chat ပေးခဲ့တာပါ။ဒါ့အပြင်အာနာဝိုင်တွေကတော့နောက်ကြိမ်ဗိုင်းရပ်စ်ပြန်ပွားမှုမြင့်တက်လာနိုင်တာကိုသတိပေးနေစေပါဘ။ဗိုင်းရပ်စ်ကူးစက်ခံရသူလွှတ်တော်အမတ်အဘူရှာဟာဒက်ကတော့သူ့နောက်ထိတွေ့ထားတဲ့အနီးဝန်းကျင်ကသူတွေအားလုံးကိုတောင်းပန်ကြောင်း Twitter မှာပြောကြားထားပါတယ်။ ဣဇရဲမှာမေလာကလေးကအောင်းတွေပြန်ဖွှွင့်ွက်ရခဲ့ပေမဲ့ကြာတာရွေးနေ့အထိအောင်းပေါင်း52အောင်းကတော့ဗိုင်းရပ်ပြန်ပွားမှုအသည့်ဖြစ်လာတာကြောင့်ပြန်ပိတ်ထားရပါတယ်ရှင်